သူ့ငွေတို့ Samsung Galaxy S6 နဲ့ရရှိနိုင်မဲ့အစီအစဉ်ကြီးတစ်ခုစလောက်3433ကျက်နဲ့ဆက်လာရစ်တာဝယ်ယူနိုင်ပါပြီမြမရှေးဆောင်မန်တွင်ငွေစုပါတောင်ကိုရီးယားမှာကျင်းပခဲ့တဲ့ Luxury Brand Model Awards 2015မှာတိုက်တက်စုအပြင် Beauty Model Star Award ပါရရှိခဲ့တဲ့ဇွန်တန်စင်တယောက်နာဂတ်မှာ International Model တယောက်ဖြစ်ရပ်တည်သွားမယ်လို့ဇွန်နှစ်ရက်နေ့ကကမာယုတ်မီဒီယာကိုပြောခဲ့ပါတယ်နိုင်ငံတကာ Model တွေပါဝင်ရှင်ပြိုင်ခဲ့ကြတဲ့ပြိုင်ပွဲမှာဇွန်တန်စင်ဆုရခဲ့တဲ့လှုပ်ဝှက်ချက်ကပါလဲ2015ခုနှစ် Luxury Brand Model Award ကိုရရှိခဲ့တာကြောင့် Luxury Brand နဲ့တနစ်စာချုပ်ချုပ်ထားပြီးအမှုပညာအလုပ်တွေလုပ်သွားရင်းနဲ့ International Model တယောက်ဖြစ်ရပ်တည်သွားဖို့အစီအစဉ်ရှိတယ်လို့ဇွန်တန်စင်ကဆိုပါတယ်မြန်မာနိုင်ငံမှာ music video တို့ဓာတ်ပုံရိုက်တာတို့လိုအမှုပညာလှုပ်ရှားမှုတွေကိုလည်း Luxury Brand ကိုအသိပေးပြီးလှုပ်ဆောင်သွားမယ်လို့ပြောပါတယ်။ Luxury Brand Model Award ပွဲကတော့ဒီဟာပထမဦးဆုံးနာမည်နဲ့လုပ်တဲ့ပွဲပေါ့နော်။ပြန်မဝင်ဒီနိုင်ငံပေါင်း30ကျော်ပါဝင်တဲ့ပွဲဖြစ်ပါတယ်ဟုတ်။မြန်မာတို့ဒီ Luxury Brand Model Organization နဲ့တနည်းစာချုပ်ထုတ်ထားပါတယ်။ဒီကိုရီးယားမှာမြန်မာ International Model အပြည့်ဆက်ပြီးတော့ရပ်တည်သွားဖို့ရှိပါတယ်။မြန်မာနိုင်ငံမှာလည်းလုပ်တဲ့လုပ်ငန်းတွေမှာလည်းဒီ Organization ညီမကျွန်မဘာလုပ်တဲ့ဆိုတာကိုဒီချက်သားတွေကနေတစင်တင်ပြပါမှာပါဟုတ်။နိုင်ငံရှင်မော်ရဲ့ရည်ရည်ပါဖို့အစီအစဉ်ရှိပါတယ်ဟုတ်ပြိုင်ပွဲဝင်နိုင်ငံပေါင်း30ကျော်ပါဝင်ရှင်ပြိုင်ခဲ့တဲ့ Luxury Brand Model Award မှာချီးမြှင့်မဲ့တရဖူရောင်ကအပြာရောင်ဆိုတာကြိုတိထားတာမို့ Final မှာဝင့်မဲ့ညနေခင်းဝေဆုံကိုဒီဇိုင်နာနဲ့တီချာတိုင်ပင်ပြီးနှက်ပြာရောင်လေးထုတ်ခဲ့လို့တရဖူစောင်းလိုက်တဲ့အချိန်မှာဝေဆုံနဲ့ဒေါ်လီလိုက်ဖက်ခဲ့တယ်လို့ပြောပြပါတယ်ဒီပြိုင်ပွဲကိုစပြီးတော့ညီမလေးလာတဲ့အခါမှာ crown color အပြာရောင်လို့ညီမတည်ထားရပါတော့။အဲ့အတွက်စိတ်ထဲမှာ all crown color လေးဝှချင်စိတ်ဖြစ်တဲ့အတွက်ဒီဒီအရောင်လေးအနက်ပြာရောင်လေးကိုပေါ့နော်ဒီဇိုင်နာမကစ်တီနဲ့ညီမတာနေပြီးတော့ပေါ့နော်ချုပ်ပစ်ခဲ့ရဲ့။အမကိုလည်းညီမလူချင်းဒီဇိုင်လေးပေါ့လူချင်းလည်းလို့ပြောအမကိုယ်တိုင်လည်းညီမလူချင်းအတိုင်းကိုရအောင်ချုပ်ပေးနိုင်တယ်ပေါ့နော်။အဲ့ဒီဝှဆောင်လို့အရင်သဘောကျပြီးညီမ final မှာဖြစ်သွားတာပါဟုတ်။ဒီဝတ်ဆောင်လေးကိုကိုရီးယားလည်းအရင်သဘောကျပါရဲ့။ဘာလို့ဆိုတော့ညီမရဲ့ဒီကြောရိုးကိုလည်းဒီဝတ်ဆောင်ကပေါ်စီရဲ့ပေါ့နော်။ဇာနဲ့ပဲပိတ်ထားဖြစ်တဲ့ကိုရဲ့ body အလှကိုပေါ်စီရဲ့အတွက်ဟိုအရင်တို့သဘောကျရဲ့။ဘူဖန်ဒီပေးလိုက်တဲ့ဝတ်ဆောင်လေးနဲ့တရဖူစောင်းနိုင်ခဲ့တဲ့ဇွန်တန်စင်းရဲ့အောင်မြင်မှုပေါ်မူရီတာပွားပီတိဖြစ်နေသူကတော့ဒီဇိုင်နာမက်ကီတီပါ။အခုနောက်ပိုင်းဇာရီကြောက်တွေဆိုတာတီးတန်သုံးတာများပြီမဲ့ဇွန်တန်စင်းဝတ်ခဲ့တဲ့ဝတ်ဆောင်ကတော့အိန္ဒိယနဲ့ပကန်ကေပုံစံနှစ်မျိုးရော့ဆက်ပြီးဇာနဲ့ပုံဖော်ခဲ့တာမို့အယောင်စုစုနဲ့ခန္ဓာကိုယ်လှတာပေါ်သွားတယ်လို့ပြောပါတယ်။ဟိုအခုနောက်ပိုင်းနေမှာပေါ်မှာစားရီသုံးကြတာများတယ်။ကြောက်တေးအတိတ်တန်ကြောက်တမျိုးဆိုကြောက်ကြီးပဲသုံးတာများတယ်။ဒါပေမဲ့ Indian လည်းမကြ Evening Gown လည်းမကြပါဘူး။အနောက်တိုင်းလည်းမကြနှစ်မျိုးကိုဆက်တဲ့ပုံစံမျိုးလေးနဲ့နှစ်ယောက်ပေါင်းပြီးတော့တိုင်မင်ကြတမိအမတော့ဒီလိုလေးလုပ်ချင်တယ်အလဲမားလည်းအဲ့လိုဇာပောင်းကိုထည့်မယ်။ဒီ accessory တင်တဲ့နေရာမှာလည်းပေါ့နော် Indian design နဲ့ဒီပုဂံပေါ့နော်ပုဂံခက်က design လေးကိုရောပြီးတော့ပေါင်းခဲ့တာပေါ့နော်။ဟုတ်ကဲ့။စုကျင်ညာတဲ့အချိန်မှာဇွန်တန်စင်ရတယ်ဆိုတဲ့အချိန်မှာကျမပျော်လွန်အကြီးလို့ပေါ့နော်ငိုလဲငိုတယ်အဲ့ဒီညလဲငိုတယ်နောက်တနေ့လဲငိုတယ်ကလေးစုရလို့ငိုတာလဲပါတယ်လို့မြန်မာနိုင်ငံအတွက်ဂုံယူတာလဲပါတယ်နောက်တစ်ခုကကျမဝတ်စုံက international မှာသူတော့ပြိုင်နေပွဲမှာပေါ့နော်ဒီဝတ်စုံလေးနဲ့စုရတာပထမအုံဆုံးချိန်ဖြစ်တဲ့အတွက်ကျမအတွက်ကတော့ဒါလုံးဝမမရတဲ့ memory တစ်ခုပါပဲပေါ့နော်ဟုတ်ကဲ့